ကဲတရားတော်မြတ်ကိုမနာကြားကြသည်မိမိတို့ဖျံတရားတန်ခါရဏမြတ်သုံးပါးတို့ကိုလက်အုပ်ချီမှုရှိကူပြကြရောပေါ့အတိတိအတကအတကငါးပါးရှစ်ပါးစသည့်အဖြစ်နဲ့တရဏဂုံတိလတွေဆောက်တည်ပြကြရောပေါ့ရှင်ရဟန်းနေလဲမိမိတို့တိလတွေကိုဆင်ကျင်နှလုံးသွင်းပြကြရောပေါ့ သာသနာတော်နှစ်2582ခုနှစ်ကောဇာတက္ကရာ1390ရာ89ခုနှစ်ဥဒုကိမန္တနွေဥဒုနွေကာလဒုတိယဝေစုလဆန်း10ရက်2029ခုနှစ်ခုနှစ်လပိုင်းဇူလိုင်လ29ရက်ဘုဒ္ဓနေ့ညတွင်ရန်ကုန်တိုင်းမုံပြီးရန်ကုန်တိုင်းမယံကုန်မြို့နယ်မယံကုန်ဓမ္မဗလာကုန်းကြီးဆွေတော်မြတ်ဇီတီ အဘိဝိဆိုင်ရာထေရဝါဒဗုဒ္ဓတာနာတိတက္ကတုဝင်အတွင်းမှာဆင်ရင်ကျင်းပါတဲ့တရားပွဲပေါ့ဓမ္မတပင်ပေါ့ဘာဝနာတရားတော်ကိုပညာရအမြင်ဖြင့်လေ့လာခြင်းအပိုင်းတရား29ရောက်သွားပြီကဲတရားပွဲကြီးကိုဘုရားရှင်ကိုရောမြတ်ကြီးအနမောတ္တသာအစအချီနဲ့မဟာပဏာမဘုရားရှိခိုးကြီးနဲ့ လက်အုပ်ချီမှုရှိခိုးကြရင်တရားပွဲစလိုက်ဖွင့်လိုက်ကြရအောင်နမောတန္တဗဂဝါတော်အရဟတော်တမ္မာတံဗုဒ္ဓတာနမောတန္တဗဂဝါတော်အရဟတော်တမ္မာတံဗုဒ္ဓတာနမောတန္တဗဂဝါတော်အရဟတော် သမ္မာတံဗုဒ္ဓတာတာတုတာတုတာတုတွေ့မိဘိက္ခဝေဓမ္မဝိဇ္ဇံဘာဂိယတရားနှမျိုးရှိတယ်ဝိဇ္ဇံဆိုတဲ့အသိဉာဏ်ပညာရဲ့ဝိဇ္ဇံဘာဂိယလို့ခေါ်တဲ့အသိဉာဏ်ပညာနဲ့ရှင်ပေါ်ရှင်ဘက်တွဲနေတဲ့မိတ်ဆွေအပေါင်းအသင်းတွေဖြစ်တဲ့တမန်တိဥဆောင်တဲ့စိတ်ဓာတ်ကောင်းလေးရှိတယ် အခုဒီရက်ထဲမှာဒီအပိုင်းတရား26ငါးချောက်ခွန်မှာပြောလာတာတရားတရားအကြောင်းပြောမိတာဖြစ်တယ်တရားတရားအကြောင်းပြောတာကလည်းပုထုဇဉ်ပုဂ္ဂိုလ်ရဲ့တဏ္ဍာမှာအဝိဇ္ဇာနဲ့တဏ္ဍာနဲ့အဝိဇ္ဇာကဖြစ်လိဖြစ်တာရှိအကျင့်ပါနေတော့တဏ္ဍာကိုအရဟတမေညာနဲ့ အဝိဇ္ဇံကိုအရဟတမေညာနဲ့မပယ်တတ်နိုင်သေးရင်တော့မှဒီတဏ္ဍာတော့အဖြစ်မခံဘူးဒီအဝိဇ္ဇာတော့အဖြစ်မခံဘူးတဏှိပြောရင်သောတပတ္တိမေညာနဲ့အပယ်ကိုရောက်စေနိုင်တဲ့တဏ္ဍာမျိုးအဝိဇ္ဇာမျိုးကိုပယ်တတ်နိုင်တဲ့စွမ်းအားမရှိသေးရင်တောင်မှဒီတဏ္ဍာမှာလည်းအမျိုးအစားတွေကအများကြီးရှိတာအဝိဇ္ဇာကလည်းအမျိုးအစားတွေကအများကြီးရှိတာ အမျိုးအစားဆိုတာကဒါလည်းတဏ္ဍာဒါလည်းတဏ္ဍာဒါလည်းတဏ္ဍာပါပဲအပေကိုကြစီတဲ့တဏ္ဍာမျိုးအပေကိုကြစီတဲ့အဝိဇ္ဇာမျိုးမောဟကိုပြောတာဒါမျိုးကြတော့သောတပတ္တိမေညာကပယ်သွားတာပေါ့တင်္ဂရကမိမေညာကြတော့တဏ္ဍာအဝိဇ္ဇာကိုပါလေနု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 အင်းအန်တေရော့တဲ့ရော့အောင်ကိုပယ်တတ်တာပေါ့လေကျန်စာတွေပယ်တတ်ပြစ်တာတစ်ချိန်မပြန်လာ နှစ်ချိန်ပူလာခြင်းနဲ့စိတ်မျိုးမရှိတော့ဘူးကာမဘုံအနာဂံပုဂ္ဂိုလ်ကြတော့ကာမဘုံကိုပြန်လာခြင်းနဲ့တဏှာမျိုးအဝိဇ္ဇာမျိုးကိုအကုန်အောင်ပယ်လိုက်တာယဟနာပုဂ္ဂိုလ်ကြတော့တဏှာအဝိဇ္ဇာဆိုတာမြူမုံတစီမှာဘာတတ္တိမှာမရှိရှိမှမရှိတော့တာလေတဏှာအဝိဇ္ဇာတွေကိုပယ်ပြစ်တာအဲ့တော့မိမိတို့တတွေကပုထုဇဉ်ပုဂ္ဂိုလ်တွေအနေနဲ့ တဏှာနဲ့အဝိဇ္ဇာရှိနေတဲ့မြတ်ကလပ်ပန်းတို့သန္တရာကိုလင်းနေရမှာတဏှာဝတိနာတဏှာနဲ့မြုပ်ပြီးတော့သန္တရာရင်ကျော်မျိုးနေရတာမျိုးဒိဋ္ဌိဝတိနာမိစ္ဆာဒိဋ္ဌိဝတိနာမျိုးနေရတာမျိုးအဲဒီမြုပ်တာနဲ့မျိုးတာနဲ့ဩကတရဏသုတ်တန်ကြီးကိုအကြောင်းပြုပြီးဟောလာတဲ့ဒီတရားမှာမိမိတို့ကပုထုဇဉ်တွေသောတာပန်လူလည်းမပယ်နိုင်ဘူး ရဟန္တာလိုလည်းတဏ္ဍာမပယ်နိုင်ဘူးမြုပ်တာကိုမပယ်နိုင်ဘူးအနာဂံလိုလည်းပဲမပယ်နိုင်သေးဘူးတက္ကရာဂံလိုလည်းမပယ်နိုင်သေးဘူးသောတပန်လိုလည်းသောတပတ္တိမေဖို့ရတဲ့သောတပန်ပုဂ္ဂိုလ်လိုလည်းမပယ်နိုင်ဘူး
ตนหาโกดีไตแม้ปิดถามล่ะสรหมอหูหมอตู้อภิเษกมคันเนี่ยบ่ล้วนๆอภิเษกมคันเนี่ยบ่ดังนี้ตู้โกล้วนๆอภิเษกมคันอสาทุวะมั้ยบดุเนี่ยอสาทุวะมาเลยตระดาเตียนเนี่ยอสาทุวะมั้ยญาณหลุละยะเลยตัมปตนนานะลักษณะရှိတယ်ဩกัปปนะลักษณะရှိတယ်ตัมปักขันธนะลักษณะရှိတယ် ပက္ခန္ဓနာရတန်လို့လဲဆိုတာပေါ့လေဒီတဏ္ဏကလည်းသူကြိုက်တဲ့အာယုံကိုတွေ့ရင်အမှန်နဲ့သူကြိုက်တဲ့အာယုံဟုတ်ပါဘူးတဏ္ဏအာယုံနိုင်ကိုကြိုက်နေတော့တာပါပဲသူကြိုက်တယ်လို့သတ်မှတ်ပြီးတော့တဏ္ဏကနေကြိုက်နေတော့တာတဏ္ဏလည်းသူကြိုက်ရင်နှသူကျိုးပြတ်ဆိုတယ်လို့နှသူတွေထိမ့်မနိုင်အောင်စိတ်ဖောက်တဲ့အချိန်နှသူတွေထိမ့်မနိုင် နဖာကျိုးဘလောက်ကောင်းကောင်းပြတ်တော့ကျိုးချီနဖာကျိုးနဲ့တိုင်နဲ့ကျိုးကြီးတစ်ချောင်းနဲ့ချီပြတ်အောင်ကိုယုံတာအဲ့လိုနှသူကျိုးပြဓမ္မဒါဖြစ်တာအဲ့ဒါတဏ္ဏအတင်းပြေတာအတင်းပြေတာအဲ့ဒါကိုတန်ပက္ခန္ဓနာရတန်နဲ့အစာထိုးရတာပက္ခန္ဓနာလက္ခဏာရှိတဲ့တဏ္ဏနဲ့အစာထိုးရတာတဏ္ဏနဲ့ဓမ္မဒါလို့အတင်းတူပြေးဝင်ပြီးတော့မက်လေရှိတယ်အကုသိုလ်တွေဖြစ်အောင် အကုသိုလ်စိတ်ဖြစ်အောင်မွေးလေးရှိတယ်အကုသိုလ်အတွေးတွေတွေးပြအောင်ကြံလေးရှိတယ်အကုသိုလ်အပြောတွေပြောပြအောင်ပြောလေးရှိတယ်အကုသိုလ်အလုပ်တွေလုပ်ဖြစ်အောင်လုပ်လေးရှိတယ်ဇုတ်တယုတ်လုပ်တယ်တဏ္ဏကအဲ့ဒါလိုမျိုးကမှုရှုထုတဏ္ဏကပြီးတယ်လို့တရားဆိုတာကလည်းတန်ပက္ခန္ဓနာပြီးဝင်တယ်ကယုံကြည်သွားပြီဆိုရင်တဏ္ဏလည်းပဲ ဘသူဘာပြောပြောမှမယုံနဲ့မယုံနဲ့ပြောလို့မရတော့ဘသူပြောလို့မှမရဘူးသူယုံသွားတာကိုဒါမဲ့တခုတော့ရှိတယ်တရားကစိတ်ထားကောင်းနဲ့ယုံတာတဏ္ဏကစိတ်ထားဆိုးနဲ့မက်တာပေါ့လေတတိကတော့ဒီအာယုံကိုပဲစိတ်ရောက်တာပဲစိတ်ရောက်တာပဲလို့ပြောရင်တော့ဒီလောက်ပဲပြောတာကောင်းပါပါ စိတ်ရောက်တယ်ဆိုတာကဒီတဏှာရှိသွားရင်ဒီတဏှာရှိသွားတဲ့တဏှာရှင်တွဲတဲ့လောဘလောဘစိတ်ကဒီလောဘဖြစ်စီအောင်လို့သတ်မှတ်ထားတဲ့ပေါ်ပဲအတင်းပြေးတော့တာဒါမြင့်စိတ်တင်ပြေးတာလားဆိုတော့လူပါပြေးခွင့်ရရင်လူပါပြေးတာလေလူပါပြေးခွင့်မရရင်လူပါမပြေးဘူးလေတဏှာအဲ့လောက်ထိစွန်းနေလူကောင်းကြီးပါလှုပ်ပြီးတော့ဟိဟိဆိုတာပြီ ဘုမနုံငယ်တော့ကလို့ပြောရင်ကိုမျက်စီလေးပေါ်တာပြောတော့မကွယ်ပတ်စံကျင်းလေလူကြတာလေဒါတို့လည်းဟိုပါလေပန်ကထားဟိုပေါ်ကနေကျဲဘူးတာပဲလိုက်ပြီးတော့ကျဲလိုက်အောက်ကြီးစားကိုပတ်စံလူတဲ့သူကောက်တဲ့သူကိုအပြစ်ပြောတာမဟုတ်ဘူးနော်တဘာဝါယုပြောတာဒီဟာလေးတည့်ရွက်ကိုတစ်ချက်ဖြစ်ဖြစ်တစ်ဆယ်ဖြစ်ဖြစ်တရာဖြစ်ဖြစ်တထောင်ဖြစ်ဖြစ်တသောင်းဖြစ်ဖြစ်ပေါ့ ပတ်စံဆိုတာနဲ့မက်စီယာဆိုတော့လိုက်တာပဲလွန်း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 နဲ့အောက်ကဘာရှိလို့ရှိမှမသူဘုသူ့ခလုတ်တိုက်လို့ဘာဖြစ်လို့ညာဖြစ်လို့လည်းမရှိဘူးအဲ့ဒါလိုမျိုးဓမ္မတာဖြစ်တာမျိုးအဲ့ဒါတဏ္ဏအတင်းအာရမလို့ပြောရင်ပတ်စံလူတွေကောက်တဲ့သူတွေအပြစ်ပြောတာကြမယ်အဲ့လိုမျိုးဥပမာပေးတာကိုလည်းငယ်တော့ကောက်တာပဲအပြောကောက်တဲ့လူတွေလည်းရှိတာပဲနိအဲ့တော့ တဏှာရဲ့သဘောကအဲ့လိုအဲ့လိုဆိုတော့တွေ့ကြည့်လေဒီပတ်စံလေးလွန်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 းဘာမှမသိနေအောင်တော့လွင့်ပြီဆိုတဲ့နေကိုဖန်လုပ်တာလေလူကြီးပါယူရသွားတာဒီတဏှာလူခြင်းနဲ့အာယုံကိုစိတ်ကလည်းသွားတာမဟုတ်ဘူးနော်လူကြီးပါယူရသွားလူကြီးပါယူရတယ်ဆိုတော့ခေါင်းခါချီလက်တရလက်မြောက်အတင်းအိုးဒါရင်ကဘဇက်ကဟိဟိဟိဆိုဘဇက်ကလည်းပါတယ်နိ ကိုယ်ရုပ်နှုတ်ရောစိတ်ရောကိုဒီအလုပ်ကိုလုပ်ဖြစ်အောင်လုပ်နေတာကတဏှာ။ညမနာ။ညသွားလာဆိုတော့နှစ်မျိုးပေါ်တာရဲ့တစ်မျိုးကတဏှာကိုစိတ်ကိုတွဲပြီးတော့လူကောင်ကြီးကိုအဲ့လိုလုပ်တာမမြင်နဲ့အောင်လို့။သူများတွေပတ်စံကောက်နေတာလေ။လူချင်တာရှိလို့လက်လုတ်ချေလုံးနဲ့သွားယူတာတွေတွေ့မှာပေါ့။ဟုတ်တယ်။ တွေ့ဘူးတာအပြစ်ပြောတာမဟုတ်ဘူးနော်ပတ်စံကောက်တာမျိုးဘုံမုန်းတို့လည်းကောက်ခဲ့လူခဲ့ဘူးတာ
ဘာရေမဟုတ်လူကြီးတယောက်ကတောင်းတောင်းခံခံသူ့လိုပုံမျိုးကတော့ပတ်စံလူမှာမဟုတ်ဘူးလေသူလည်းပွဲထဲမှာပါတော့မဲသူကချောင်းနဲ့ဖိထားတယ်ချောင်းနဲ့ဖိထားတာဒါတော့ကြုံမှုမှာမဟုတ်ဘုံဘုံတော့ဒေါ်လာဖုန်ကြီးပြန်နေလို့ဖျားပွဲလို့ကြာအဲ့ငါးပြန်ဆယ်ပြားတမန့်ငါးမူတကြက်စီတွေအဲ့လိုအလိုကျဲတာဟုတ်တချို့ကလည်းပေါပေါဆုပ်ထဲတယ်တချို့ကလည်းစက်ကူနဲ့ပတ်တယ်တချို့ကလည်းအလွတ်ကျ
ตุรุรุอีผิดทําไมတော့อ้อมมาด่าด่างาญาซี้တော့မဟုတ်หรอกกูนี่ตู้ป่องจี้อ่ะงาญาซี้တော့မဟုတ်หรอกเนซုံแจ๊สซี้ဖြစ်ဖြစ်มั้ยစိတ်ก็တော့ตั่วไล่ดิฮ่าดิดูยะกว่ากูก้องสาลาอีเนี่ยบ่ถ้าเปิ้ลจะแจ๊สซี้เสร็จน่ะเพิ่นตะกั่วตะมั่นดิดีกว่าอย่าเลยดิถ้าแจ๊สซี้ผิดมาเว้ยဆိုပြီးတော့အဲ့လိုဖြစ် เบยะมะเลตุกะลีติยอลูลัดติยออกုံลงอ่ะนี่ตุ6ดอกออกกูอะตินเย็ดจ๋าอะตินเย็ดตุ6ดอกจี้เลยต้นตุก็เลยผีทาต้นโอ้อะไรอีปอล่ะลูกฮะอะไรอีปอล่ะลูกอ่ะนะปีจะมาตัว6ดอกอะตาลีมาไปเลยแต่ว่ามันชีเว้ยเนี่ยหั่นส่องไปผีทาดาโหไปตัวชี้ติทีไปแล้วลุกจ๋าตะนั้นโลบ่เปียบ่ลောက်จောက်เสียกองนูเนาะ แต่ดิลูกผิดหาเราอ่ะ6ดอกจี้ตองไปแล้วอ๋อตุ้กงติตุ้ตุ้กูก้องสารละเนี่ยดิกงตะเยชื่อเลยลูกกูเทนท่าได้ลูกจี้อ่ะดิอ้อมมาเราแจ๊สซี่เนี่ยตู่เด้บ่เลยโลบผิดเก็บบาดิผิดตาบ่ล่ะตนาผิดเก็บบาเว้ยฮะตนาสุน่ะไอ้ลูกไอ้ลูกอติอติดิอายุงกูอยากเอาลูกกงนี้บ่ไล่เต็นเนาะปုံบ่ล่ะ သူများဒီအတင်းအတင်းအတင်းအာဓမအဲ့ဒီအာယုံနောက်အဲ့ဒီပစ္စည်းဝတ္ထုနောက်ကိုလိုက်တာကိုကိုယ်စိတ်ကပေါ်သလိုကိုယ်အဲ့လိုလိုက်တဲ့အချိန်တိုင်းအချိန်တိုင်းကိုတဏ္ဏကကိုယ့်လက်ကြီးကိုမြောက်လိုက်တာကိုတဏ္ဏကိုကိုယ်ကောင်ကြီးကိုထခိုင်းလိုက်တာကိုတဏ္ဏကကိုယ်စိတ်နဲ့တွဲပြီးတော့ကိုယ်ကိုပြောချင်တာပြောခိုင်းပြစ်လိုက်တာတွေများအဲ့လိုမြင်မယ်ဆိုရင်ဘယ်လောက်ကောင်းနိုင်မလို့ဟုတ်တ
And then the person, person counted to do a big bureau, who bought Uberman Pong Bureau. Five of the muscle little feet, the quietly, the jazz who lay to mean the wind in Yana. If you look, who don't know, I don't want to check when Tungcha loans all met a man the will. So, losing the idol, she dumb. She be light double, cow double. เบี้ยจีนเนาะเสร็จเสียกูมาประสันเตียเราไอ้ถองเนี่ยแท้ทันไหนอู้เสียบยาสีลิงาบยาสีลิตะมัสสีลิเตชะสีกูก้าวอู้มะล่ะกูไม่ชื่อรู้ชื่ออ๋องก้าวดาลิอภิเยไม่สู้ดาบ่าวชื่อแต่ตัวก็ไม่ก้าวดาวุตันโบไม่ท้านยังไม่ก้าวผู้บ่ท้านตะลอกกูตันโบท้านเสียแม่เสียไม่รู้ผู้สวยไม่ก้าวผู้บ่กูย่อ ဘလောက်တန်တဲ့ပစ္စည်းကိုလောဘတဏ္ဏနဲ့ကောက်နေတယ်လေစိတ်ထဲမှာကိုယ်ရောလောဘတဏ္ဏနဲ့ကိုယ်စိတ်ကိုခိုင်းပြီးတော့ ကောင်းနေတယ်လို့ကိုကိုကိုပြန်ပြန်လိုက်ရင်ဘလောက်ကောင်းနိုင်မလဲဟေးအဲ့ဒါကိုတရားအထုတ်တယ်ဟေးလို့တော့ပြောလေလက်ခံနေမှာလက်ခံမှာမပြောသေးပါဘူးကိုစိတ်ကလေးလောဘလေးဖြည့်ပြီးတော့ဒီလောဘရာဂလေးနဲ့တွေးပြီးတော့ကိုစိတ်ကလေးကြောင့်လူကောင်ကြီးလှုပ်သွားတာကိုရှက်တတ်ဗလား မျက်စိလှုပ်သွားတာရှိတယ်နိနားလှုပ်သွားတာရှိတယ်နိနှာခေါင်းလှုပ်သွားတာရှိတယ်နိရှာလှုပ်သွားတာရှိတယ်နိကိုယ်ကောင်ကြီးလှုပ်သွားတာရှိတယ်နိအဲ့ဒီမျက်စိနှာနှာခေါင်းလျှာကိုယ်တွေအဲ့ဒီစိတ်တွေလှုပ်တာပြဿနာလားဆိုတော့မဟုတ်ဘူး
တဏ္ဍာနဲ့လုတ်မယ်ဆိုဗာနဲ့လုတ်ပြရမလဲတဏ္ဍာတရားနဲ့လုတ်ပြီတဏ္ဍာတရားလေးရလဲဗာနဲ့ပက္ခန္ဒနာရတ္တံတံပက္ခန္ဒနာလက္ခဏာရှိတယ်သူလည်းပြေးဝင်တာပဲသူလည်းပြေးဝင်တာပဲသူလည်းတက်ဝင်တာပဲဘလို့တက်ဝင်တာလဲဒါဟုတ်သူကသဘောကျယုံကြည်စရာလို့ယုံလိုက်ပြီးဆိုဘယ်သူမှတားလို့မရတော့ဘူးသူယုံသွားပြီသူသဘောကျသွားပြီ အဲ့ဒီတရားတရားလည်းဒီစိတ်နဲ့တွေ့ပြီးတော့ပဲဒီစိတ်ကိုလေတချို့ရှိတယ်အိယာတဲ့မှာဒါဒီတိုင်းနေရရင်နေမကောင်းဘူးလေဖျံဝေယဝဆတ်လောက်ရမလားဖျံတရားတန်ခါရတနာမြတ်သုံးပါးနဲ့ပတ်သက်ပြီးတော့ဝေယဝဆတ်လေလောက်ရမလားကုန်းယုံထစရာကိုမလိုပဲဖြတ်ကနေဖြစ်သွားတဲ့သူတွေတပုန်ကြီးအဲ့ဒါနဲ့သူ့တရားတရားကသူ့စိတ်ကိုဘာလို့နိုင်တာလို့ ပေါင်းသိင်းပြီးတော့အဲ့ဒီစိတ်ကနေပြီးတော့တွေးပြစ်လိုက်တာကြံပြစ်လိုက်တာပြောပြစ်လိုက်တာလုတ်ပြစ်လိုက်တာအဲ့ဒါတရားပဲအဲ့ဒီတရားတရားမျိုးနဲ့ပေါင်းနေဟိုတဏှာကိုစိတ်ကိုမဝင်နိုင်ဘူးလေဘလို့လုတ်တာကတော့လုံနေတာပဲအပြောပြောတာကတော့ပြောနေတာပဲစိတ်ကူးတာကတော့စိတ်ကူးတွေးကြံနေမှာပဲဒါပေမဲ့ကိုယ်ကိုနိုးစော်တာကိုယ်စိတ်မှာတွဲပြီးနိုးစော်တာဘယ်သူကလဲတရားက ဒါအဲဒါနဲ့ပတ်သက်ပြီးပြောရင်ကိုကိုကိုတရားတရားရှိတဲ့သူဟုတ်မဟုတ်လဲပဲကိုသိနိုင်နေတဲ့ဒါမှမဟုတ်ရင်ကိုနဲ့ပေါင်းတဲ့သူကလည်းတရားတရားရှိတဲ့သူဟုတ်မဟုတ်ကိုသိနိုင်နေတဲ့ အချက်၅မျိုးကိုထောက်ဆကြည့်ပါနဲ့အချက်၅မျိုးအချက်အဲ့၅မျိုးဒီပုဂ္ဂိုလ်နဲ့ဒီပုဂ္ဂိုလ်ပုဂ္ဂိုလ်ကိုပေါင်းတဲ့ပုဂ္ဂိုလ်ကိုပဲကြည့်ကြစို့နော်ကိုပေါင်းတဲ့ပုဂ္ဂိုလ်ဒီတရားတရားရှိတဲ့သူဟုတ်မဟုတ်ကိုသိကျင်သလားတဲ့သိကျင်ကိုပေါင်းတဲ့ပုဂ္ဂိုလ်နဲ့ကိုပေါင်းကြည့်လိုက်ပါနဲ့ပေါင်းကြည့်လိုက်တဲ့အခါမှာ ကိုယ်တရားတရားတွေယော့သွားလားတိုးသွားလားလေဖျံကြည်ညိုမှုတွေယော့သွားလားတိုးသွားလားတရားကြည်ညိုမှုတွေယော့သွားလားတိုးသွားလားတန်ခါကိုကြည်ညိုမှုတွေယော့သွားလားတိုးသွားလားကုသိုလ်ရဲ့တန်ဖိုးကိုနားလည်မှုတွေယော့သွားလားတိုးသွားလားဟုတ်လားတရားတရားတွေတိုးသွားလားယော့သွားလားပေါ့တော့ ဒီပုဂ္ဂိုလ်ကိုပေါင်းလို့ကိုယ်တရားတရားကဖျံတရားတန်ခါကိုလည်းပူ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 ပြီးတော့လေးစားတန်ဖိုးထားကြည်ညိုလာတယ်။ကံကံရဲ့အကျိုးကိုနားလည်နေရုံကြည်နေဆိုတဲ့စကားလုံးကတော့သိပြီးသားပဲ။အဲ့ဒါကိုပဲနောက်တစ်မျိုးနားလည်အောင်ထပ်ပြောရင်ကုသိုလ်ကိုပူတန်ဖိုးထားလာတယ်။ကုသိုလ်ကိုပူတန်ဖိုးထားလာတယ်။ပူလုံးဖြစ်လာတယ်ပေါ့။ အဲ့ဒါလိုမျိုးဆိုရင်ကိုယ်နဲ့ပေါင်းတဲ့သူကဘာဖြစ်လဲ။ဒရာတရားရှိတဲ့သူပဲ။ကိုယ်ကသူနဲ့ပေါင်းသွားတာပေါင်းနေတာတရက်လည်းမကနှစ်ရက်လည်းမကတလားလည်းမကနှစ်လားလည်းမကတနေ့လည်းမကဟိုးတလောက်ကြီးပေါင်းနေပါလျက်ကနေကိုယ်မှာဘုရားတရားတန်ခါကိုကြီးညိုရဲစိတ်မတိုးဘူးဆိုရင်ဒီလူဒရာတရားမရှိဘူး။ကိုယ်ပေါင်းနေလူ အဲ့လိုကြီးတော့တစ်ဖက်တည်းမဆုပ်ဆွဲနဲ့လေချိတ်ချိတ်ချိန်မှချိတ်တာဟုတ်သူကတရားတရားမရှိတာလားကိုကတရားတရားမရှိတာလားလည်းကြည်အောင်လေဟုတ်လားသူလည်းတရားတရားရှိတယ်ကိုလည်းတရားတရားရှိတယ်ဆိုတိုးရွယ်ကိုယ်တရားတွေသူကတရားတရားရှိတယ်ကိုကမရှိဘဲတိုးမလဲ ကိုယ်ကတရားတရားရှိတယ်ကိုပေါင်းတဲ့သူကတရားတရားမရှိနဲ့မတူဘူးချော့ထွက်နေတာပေါ့ဟုတ်လားဒါကြောင့်မို့ဘုန်းတော်ကြီးမြတ်စွာဘုရားကမိန့်တော်မူတယ်ကိုယ်တရားတရားတွေတိုးခြင်းနဲ့ဆိုရင်တရားတရားရှိတဲ့သူလည်းပေါင်းလိုက်တရားတရားရှိတဲ့သူကိုဘယ်ပေတံနဲ့တိုင်းမလဲဆိုအဲ့ဒါဒါမြင့်တရားတရားတိုးတဲ့တစ်ခုလေးနေပဲသူ့ကိုကြည့်တော့မှလား ဒီပုဂ္ဂိုလ်ဟာတရားတရားရှိတဲ့သူကိုယ်ကလည်းတရားတရားရှိတဲ့သူလို့ကြည့်တော့မဟုတ်ဘူးမဟုတ်ဘူးကိုကျင့်တိလာတွေလည်းပိုကောင်းလာတယ်
Gojin dila so ngaba dila, shiba dila, seba dila, ocean damuni dila, yahantangan dila, didila di dila di babe. Tamaku li geni, gongla di do biole yan. Dilago, a jay bioluga do padimakara naura dila, indria naura dila, asima barido di dila, pisia dana di dila, mania de biogeri. Erkuma di bukune bone kama. Tinari dool handala, hobby, tina dole so a dibogu leve, tradia si de bogu, go leve, tradia si de bogu, Bauman the yenne, dina madubus, who you know, tradia si de bogu, the pepper got a maho dog, go la dula of madibu boy. Napalonshi madu mau. Tame Dila sura nepan de bibioin. So, do I build a dinner, but it did the lagi, leave you build at the road nally on Bioy. Coach any call, honey. Taru who you got your hand can yarn, don't know about what yarn, any. One day a chain in a beyond 20 day a chain in a two dealer. One day longer, pay chain time. Mana Lina, yet did I. เลยนายถ้าเกิดวุ่นวุ่นนู้นเนี่ยมีนาเตบีร้านเนี่ยได้มองดูอะไรพยายามวุ่นเดียร์ทายเอาได้หมดละมาพยายามเอ้าได้เลยตีลาดีไปจริงตีลาดีไปตีลาจริงเลยสิเดจริงตีลาเลยสิเดกูจริงนี่กองลาเดสระเอ้าได้ไปละเอาละสามจีนายเนี่ยสาวลูกไม่เอาไม่เอาพี่จีนายเนี่ย ပြောလို့မရတော့ဘူးနေချင်နိုင်တဲ့နေလို့မရတော့ဘူးဘာဖြစ်တာဆိုမကောင်းတဲ့အပြုတ်အမှုအပြုတ်အဆုအလေးအထအကျင့်အကြံတွေအကုန်လုံးဟာရောပါရောပါတော့တာပဲဖြစ်စင်းလားဩဒီနေ့အမတရားမေးတယ်ဖုံဖုံကလေးအောက်မှာဆိုချီကင်းလေးလူကျင်လို့တဲ့အညူရောင်တို့အဖြူရောင်တို့အနီရောင်တို့ဘဲရောင်တဘောကြလဲဆိုတပည့်တော်ပြောလိုက်တယ် เสียอารอตังกาอารอพุ่งนี่ดิสุราอารอยื้อยื้อเฉ่ปั่นกวยไม่ใช่ปกโกฤาหลุอะสุอะมาอะเราตัวยาบาไปเนาะตะรุดอบเชื่อเลยตะรุโกไรยะหังคันยะหังบวชยาลงอ่ะตะรุอดีสงบ่สารอยื้อเฉ่ปั่นกวยสิล่ะสิออกแล้วไอ้ไงตีเลยโซปิ๊ดตังกาสุราตะแมกขันนันตะปอทุกข์ญีญีญญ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 ญ
တို့အဲဒီရက်ကကိုဗစ်နဲ့မလို့ဆုံးခံမထွက်ရလို့လေဟုတ်တယ်မမွင့်ဆုံးခံထွက်ရပြီလေတရံတရားရှိတဲ့သူကိုပင်ကိုဆိုရင်တရံတရားရှိတဲ့သူကိုပေါင်းတဲ့သူနဲ့ဆိုရင်နှစ်ဦးနှစ်ဖက်တရံတရားရှိရင်အကျင့်นี่ကောင်းတဲ့ကောင်းသွားတာကွာအကျင့်นี่ကောင်းတဲ့ကောင်းသွားတာတန်တူဒီမှာအဖျားတိုင်းတာလက်ကလေးနဲ့တင်ဟိုစက်ကလေးလေးဒါမို့နှစ်ဖူးတော်တိုင်းစင်စံကဖလူးဆိုအာ69ဘလောက်ဘာညာပေါ့ပြတယ်လို့တိတသဘောဒီအပူငွေတသဘောဒီတောင်ဒီဂရီအတိုင်းတန်ပြရင်သားရေလူမှန်လေလူရဲ့တရားတရားအတိုင်းတာရှိပါလေဟုတ်လားလူရဲ့တရားတရားအတိုင်းတာရှိပါလေတို့ပြောခဲ့မှုပါလေရှေ့အပိုင်း30 31 32 33ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးတွေအကြောင်းပြောခဲ့တယ်နိပြောခဲ့တယ်ပြောလို့မကုန်နိုင်ဘူးဆရာတော်ဘုရားကြီးတွေအကြောင်းပြောတာဒါနဲ့ဖုံဖုံအိတ်တဲ့အချိန်လာလာချောင်းကြည့်တဲ့အချိန်တွေအများကြီးပဲလीဟုတ်တယ်ကျေးဇူးတော်ရှင်ရွှေဟင်းနာဆရာတော်ဘုရားကြီးဖုံဖုံတော့အဖိုးလိုဖြစ်နေတာခမဲတော်ကြီးအမြဲတမ်းဆရာတော်ကြီးရဲ့အနာနေကပ်ပြီးရမွန်လက်ဆုံးကတ်နေကြအောင်ဆရာတော်ကြီးဟာအချိန်ရောက်လို့ကျင်းစစ်တော်မူမယ်ဆိုရင်ကျင်းကံဒီသင်းမိုင်ပြန်ဝတ်တယ်အနည်းဆုံးတော့ဤကတိပြန်ညီအောင်လို့ပြန်ယုံတယ်ယုံပြီးတော့မှအဲ့ဒီကတိမောထိုင်ထိုင်ပြီးတော့ခြေောက်တော်ကိုမှဥကောင်းကိုချမ်းပြီးတော့အဲ့လိုကျိန်းတာဒါလိုကျိန်းတာပဲလေ
သင်္ကန်းတကယ်ဆိုရင်ပြင်စရာမလိုပါဘူးထိုးအိတ်လိုက်ယုံပါပဲဆိုတဲ့စိတ်ဓာတ်မျိုးမရှိဘူးလေတင်းမိုင်ကိုအဝန်းကြီးအောင်ပြန်ဝတ်တဲ့အိတ်ကတိကိုအဝန်းကြီးအောင်ပြန်ဝတ်တဲ့တတ်တတ်ရလေးနေပြီးတော့အသာလေးထိုင်လိုက်ပြီးတော့အဲ့တို့ကျိန်းတော့မူတာကတိမွန်တင်းတဲ့ဆိုရင်ကျိန်းတာမဟုတ်လို့ခဏလင်းရင်လေလက်ရနန်းအောင်စောင့်ပြီးလင်းရင်လေအဲ့လိုပဲ ရောဒရာတရားရှိတဲ့သူနဲ့ကိုပေါင်းသလားကိုနဲ့ပေါင်းနေတဲ့သူလူမှန်လဲလူတရားတရားရှိတဲ့သူရှိတယ်နော်ရှင်မှန်လဲရှင်တရားတရားရှိတဲ့သူယဟန်မှန်လဲယဟန်ရှင်ယဟန်နေရာတရားတော်အတွက်ကြည်နေလို့ထားပါတော့တရားတရားရှိတဲ့သူတွေလေအခုဘုသူနဲ့ပေါင်းတယ်လေအဲ့ဒီပေါင်းတဲ့သူကိုတရားတရားရှိလားမရှိလားဒီလဝံအပူတော်ဘယ်လောက်ဒီဂရီတိုင်းလို့ရမှာတော့ကွယ် ကိုယ်နဲ့ပေါင်းတဲ့သူရဲ့ကိုပေါင်းတဲ့ဆက်ဆံတဲ့သူရဲ့ကိုအတူနေတဲ့သူရဲ့တရားတရားဘယ်လောက်ရှိလဲဆိုတာသိတာပေါ့သူ့တရားတရားမရှိတော့အပြည့်ပြောစရာမဟုတ်ဘူးနော်သူ့တရားတရားဘယ်လောက်ရှိတယ်လဲကိုယ်အဘူးချင်းကိုသိပေါ့ကွာကိုဘင်းနဲ့ပြောရင်တော့ဟုတ်လားကိုအဘူးချင်းကိုသိပေါ့ကွယ်ကိုဘင်းနဲ့ပြောရင်တော့ဟိုကယောဂါမဖြစ်အောင်ကျမ်းမာရေးတိုင်းသလိုကိုယ်တရားတရားကိုတိုင်းစမ်းမ
ကိုယ်စိတ်ရှိတတ်မှလားကိုယ်စိတ်ကိုကြော်ပြီးတဏှာနဲ့ဂွီးဆိုဖြစ်နေသလား တရားတရားရှိတဲ့သူနဲ့ပေါ့သူတော်ကောင်းလို့ပြောတဲ့ဟာကိုမဟုတ်တော့ဘူးเนาะအသေးစိတ်လေးတန်တာဖျန်းရှင်ကိုရောမြတ်ကြီးဟောခဲ့တာလေးပြန်ပြောပြတော့တရားတရားရှိတဲ့သူနဲ့ပေါင်းရင်ကိုယ်တရားတိုးလာတယ်ကိုယ်တိလားတွေလေတိုးလာတိလားတော့၅ဘာဆောင်တဲ့သူက၆ဘာဖြစ်လာတော့ဘယ်ဟုတ်မှာလဲကွယ် တတိတွေတိုးလာတာတတိတွေတိုးအဲ့ဒါတည်းပို့ပြီးတော့ဘုံမှာပြောချင်တာဒါတို့လူငယ်တွေအတွက်ကြတော့နေပုံထိုင်ပုံသွားပုံလာပုံစားပုံတောက်ပုံကျင့်ပုံကြံပုံအဲ့ဒီအကျင့်အကျင့်တိလအကျင့်တိလအကျင့်အလေးအထတွေအကုန်ကောင်းတော့တာပေါ့ကွာကောင်းတော့တာပေါ့ကွယ်ကောင်းတဲ့အလေးအထတွေကိုအကျင့်ဖြစ်သွားတော့တာဟိဟုတ်လား သူကဟေးជីជីကြေကြေနဲ့ဟေးပညာရအမြင်နဲ့ဘာမှန်းတရားတော်ကိုပညာရအမြင်နဲ့လေ့လာခြင်းဆိုတော့ဆန်းစင်လိုက်ကြတာဝေဖန်လိုက်ကြတာလေ့လာလိုက်ကြတာပေါင်ချိုးတဲ့ဆရာတော်ကြီးငါသာဆိုမချိုးဘူးလေချိုးမယ်လေဟုတ်လားဟိုမှာကောင်းမြတ်တဲ့အကျင့်တွေကိုကျင့်အကျင့်ပါနေပြီလေကြံကြိုက်တဲ့ဆရာတော်ကြီးငါသာဆိုရင်ကြားပါစက်ကြီးဖြဲပြီးတော့ဟုတ်တယ်မဟုတ်လား ကျန်အကိမခံဘူးလာကလေးကိုကျန်တဲ့နှဗန်းလုံးမှာပေါ့ကြိုက်ချီတတ်မယ်မသိရင်စမ်းမယ်မသိရင်လို့ကိုကပညာရှင်လို့ပညာရှိလို့လို့ဧဘလေးလို့လို့နေပေါ့ကိုကနဝေဖန်နေတာဟိုအရှင်မြတ်ကြီးတွေရဲ့အကျင့်ကကြီးတန်းဟုတ်တယ်မဟုတ်လားသူတော်ကောင်းကြီးတွေကွယ်သူမြတ်လောင်းလျာကြီးတွေကွယ်ယန္တာမဖြစ်သေးခင်လေးဖြစ်ပြီးတော့လေသူမြတ်ကြီးဖြစ်သွားတာဟို အဲ့လိုပုံကိုယ်ရဲ့အကျင့်အလေးအလံအနေအထိုင်တိလအလေးလာဟိအလေးထာဟိအဲ့ဒါကိုကိုယ်လိုတာမန်လူကသွားပြီးတော့ဝေဖန်ရည်စရာကြီးလေတရားခေါ်ကြလို့တရားပြောကြလို့တရားဆွေးနွေးကြလို့ဒါပြောဆိုဆွေးနွေးဝေဖန်တာပါတကယ်တမ်းကျတော့ကိုယ်စိတ်နဲ့ဘလို့ဝေဖန်မလို့နှံထုတ်ခံရတဲ့အရှင်မြတ်ကြီးသူ့အလေးရလာပါလေ รูปันเบิกขวีปะสะหะทะนะตုံมากันนี่ยุคโสดาติ้นดีกูกองนี่อ่ะติ้นหาไม่หุบผู้ดียุคบ้องสุกูกองนี่อ่ะติ้นหาไม่หุบผู้โหลถ้าอลีถะผิดนี่บีนี่อลีอิจฉ์ผิดนี่บีนี่เออกูย่ออลีอิจฉ์ตระตะยาชื่อได้ตัวเพียงอลีอิจฉ์กองนี่อ่ะบะเลยปกติผิดเนี่ยมานี่หุล่ะ ပုံမှန်ဖြစ်နေမှာဆိုဓမ္မဒါဓမ္မဒါဟိဟိုကလာအာအဲ့လိုမျိုးဒေါသဖြစ်တဲ့ဟာမျိုးမဟုတ်ဘူးလေကိုတနေ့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 ပုံမှန်လေပန်းနေရာမှာဆိုတော့အိယာထမှာဖရာတတိယပြီးအိယာထတွေမေတ္တာပို့ပြီးအိယာထတွေမင်္ဂလာတုပ်ရုပ်ပြီးအိယာထတွေမေတ္တာတုပ်ရုပ်ဖက်ပြီးအိယာထတွေဘာရင်မပြောဘူးနော်ဘာရင်မပြောဘူးနော်
ဖုံးဖုံးအတိအကျမပြောလို့ကိုယ့်အပြစ်ပြောလဲခံယုံပါပဲတုံးနဲ့တုံးတယောက်နဲ့တယောက်မတူဘူးလေအရေးကြီးတာဗါတယ်ကောင်းတဲ့အလေးအထားတွေကိုမှတိုးလာဖို့များလာဖို့ပဲအရေးကြီးတာအရေးတမဟုတ်ဘူးလေတတ်တည်လေအရေးချင်းလေတရားတရားရှိတဲ့သူနဲ့ပေါင်းပေါင်းရင်ဒါနဲ့မှကိုတိုးမလာဘူးဆိုရင်တော့ဟိုဘက်ကတရားတရားရှိတဲ့သူဆိုကိုမရှိလို့ပဲ ကိုယ်ရှိပါတယ်ရှိတယ်ဆိုရင်ဘယ်လိုနေရာမှာဘယ်လိုထိုင်ရမှာမသိဘူးဟိုဘက်ကမရှိလို့ပဲပြည်ထောင်ရှိပါတယ်အမှုချိန်တိုင်းကရိယာလိုပါပဲဒီတရားတရားရှိတဲ့ပုဂ္ဂိုလ်ဟာတရားတရားတွေတူလာပြီးသင်္ကန်းတရားတွေတူလာပြီးဆိုဘယ်မလဲတဏ္ဏရဲ့ဝင်ခွင့်ဘယ်မလဲတဏ္ဏကကိုယ်စိတ်ကိုဆွဲမြုပ်လို့အမြုပ်ခံရမယ်ဘဝ လူပီဘောပုထုဇဉ်မို့လို့တာပုထုဇဉ်မို့လို့တာလို့အကြောင်းပြပေးမယ်တကယ်တရားတရားအာကောင်းနေတဲ့ပုဂ္ဂိုလ်မှာတရားတွေလဲတိုးနေတယ်ကောင်းတဲ့အလေးအထားအကျင့်တွေလဲတိုးနေတယ်ဆိုဘယ်လိုလုပ်ပြီးတဏှာဝင်မှာတော့ဘယ်လိုလုပ်ပြီးမြုပ်တော်မှာတော့တရားအဲ့လောက်ထိအရေးကြီးတယ်တရားကိုယ်မှာရှင်နေကိုယ်စိတ်မှာရှင်နေတရားစိတ်ဓာတ်ကိုပြောရင်းနဲ့ကိုယ်တွဲတဲ့သူရဲ့တရားရှိဖို့ကိုယ်ကိုယ်တိုင်
Tadaya lakana, tampa kandana lakana. Be win up it, do let be win up it, do let be win up. But not he be in it. Tadaya shide, do not bound the cuckoo in Tadaya shide, didaga gulari. Cuckoo in cujin tilari, dina a ching only, jimpy lari. Did the diddy guma do lari, didare, didare, didare. Radia shide dusiba. Good radia shi, bayan nine de resolo. Bahududa yan nine de re. The other nane said de Bahududa, Piantian Dangane sent de Bahududa, the nebio vans hoying. Neighbor Yajang a ching only said de Bahududa. Saint Hang only said Balum Wim you are me, Saint Tazo de Balu bet who are me. Edelumio Bahududa, Edelumio Bahududa. People who do that, so the neighbor is a bit of dandra loya, he lane is a bit of a good old mape, good old pee on sickly pussy on tanaibo, needy, needy, lane so the bohududadi ubiora. Haji holding an echo and an echo of kidney bide, holding an ya, holuya, holuya, holuyo, who are Eddie Bohududari, mohopu. Eddie Bohududari, mohopu. Eddie Bohududari, a do bind do pinya and a do damianya. And under two dan young and under the other drew binding. And I'm you will be your mohobahu. A good radia soda, Kankaya, a jugo young jire, the radia. Payadia dung and a subbido young jire, the radia. Can it be your as a galoness of Kudu yet dumbo could nale be young jire? The radia. Eddie the radia ne bedding, Eddie the radia, she did the net upon Ku and the rashi. Kudu nepat de bohudu dari yahu yarehi. But what done by the bees of me, a lugan piacine, a lugan bogone, do we be see you, Luca? Damamo, Mimi, Mother Rantayanga, Tetna, Akon Lolo. My uven, Luna, in a seat of you, Yaubi, so ye, and I bought them by the Mabiro, who neighbor will be the he. But he then they go. We don't need to be seen that the real many are not in the heat. Go sing a go go, go sing a go go. The Buddha is young, right? Chisa. Go sing then, look and go, you eat in it. You eat or go sing a kind of go. Go to the kind of. Go sing a look and go, you eat or go sing a look at you see, you eat in it. You eat or go sing a area same damage. Good radian and gunero yamapinelli. The Gilumia good radianga, poor uncle Ladeca, poor son that is she Ladeca Jaro. How my widow would loom, a jar of lulightly. Lulightly. Edelumio Bohududa lady, she lie and good lure kama, good deedily. She luda de good deed, my uven and luluji. So jail ludanale, good deed, so de.
Eri ati daya li di dola di dalamnya biom ini, era budu dah. Eri budu dah di dola dah. Dah. Ni banyak punya dua budu dah melulu lah. Loga macam jiwa punya budu dah melulu lah. Behudu dah miar. Loga jiwa punya dua budu dah ye. Ni banyak punya budu dah ye. Bebahudu dah miayi suwa mar. Nibang yau pura suwa mete. Nibang yau pura bahudu dah tau miu besuda. Makamu siap kamu sampion segoda dah me. Alam tu yang kong yau kong. Malu naya. Elok luar ini majunya ada. Aku tak pernah ini dah. Elok luar yang jauh guna bodoh. Jauh dia, biar kita semua biasa korang media. Di dalamnya ane cakap lagi lah. Ada cakap lagi. Di dalamnya sudah orang tak majunya sudah. Tak majunya ni. Pernah nak bawa di dalamnya ni orang ni banyak yang mau bawa. Tak majunya dah. Aku ada ada yang aneh tu ada. Tak ada tipis ini tu. Tipis yang belau suka mau bawa tu dah. Kulung me allo yo, hodam mana? Aku cini yo, nong cini yo, tu ne sesat de lungan iye cini, bawun cini yo, wonan di yo, ba management sula pasula di yo, hula. Luri yo jiwa chana ang, suzong ya de bahutu nane, neban yo ang suzong ya de bahutu da, gua ba gua, hua tung miu be, tung miu be, mukong musang kong musang piu ang segu ta be. Kuyane bahudu dah aku letu ya dong cha amali. Aku betul ada ya kau yang neta mayung mule. Ni banyak buat lelup habis apa apa ni. Tuh lo kong itu asal no di sekali ya. Oh tunggu ni pihon. Tuh lo makan dia luri tuh lo kong pihon cuci ni luri itu asal no tuh lo cuci apa. Bahcuci an luri dong. Muka muka lagi bawa. Elah wow, makan muka lagi jauh wow. Tuhra kau ni teni dah, boh elok jadi. Kau ni teni ya, ne. Kau mali makau buhau, kau ni teni ya, ne. Kau nak buat apa? Makau bu, show ni bu, cuci ni ne, makau ni pi ni ya, ne. Lepas le cale lain ni awak. Kau ni makau ni, aku mesti jahat mian ni. Elah, ada posisi macam ni, bahasa kau ni makau ni, aku mesti jahat mian lah, mana? Kali kulon ni, lewat. Kau lah, macam kau lah, dikit dikah mah, macam tu naik. Biasa no, macam boleh yang luro, biasa kau thale. Iga kudo, aku do, thodo bumbuat mati ya, biasa apa je duit. Biasa no, pun thom boyu, hobo nyom biasa macam macam. Iga kudo, aku do ni, thodo bumbuat dijaya, biasa cizuri. Piyasin pun orang mula dah hantar doa dia dua. Nih banyak cina dah doa dia dua. Dah aku doa, aku doa. Tiap pun pun lah. Piyasin nama pun aku doa mana mati, aku doa mana mati. Kau ni lelak mana mati, makau ni lelak mana mati. Alu alu alu. Dah lupa ya no, bodoh dah nyai syara no. Pemunu, hu, pemun dengan jangan ni, walung lisa, ye ani dua je, boleh ada ti, lalu pemunu, sangat sejauh sekolah ni lau cini, syakir ada, bodoh dah, ni banyak jauh tu kumapa, ni banyak jauh tu kumapa, syakirnya ada, elu syakir lu, elu boleh ada, jiwa tu alah solo. Hold on. Pemu biar bina apa? Pemu jalan ini lihat langkah sah, yang kasar ngure surani. Hold on. Tadi berudi maru. Kubio ini cuaca biar lepas mana? Hold on. Kuna dunia durang, kau sedih bu meluew. Kuna lawan tuh ibu meluew. Biar kau terucai, kau biar memucai, makau biar me. Tapi kau sedih dan kau antisong ni, pasang ni lihat.
ตั้วจีนไอ้นี่เลียวเลียอ๋องเจ็ดขะยะมัดขะยะผีขะยะนี่บุไม่ช่องมวยไม่ช่องตั้วละยาดาหุล่ะกาลันไปเตะเฮ้จองก้าฤไปบีสวยมันลีโหสะบิ้งเนี่ยกูตั้วจองเตะยาดาจองเป็ดมาซุโลไอ้ตันนี่ลุกขะละเมียลีหวยเตะตีจาล่ะตะเทผิดโพตีจาล่ะอย่าดูอย่าตีจาล่ะดอกกะจี้บัวดาฤผิดโพซุโลเลยไม่ตีจาเพียงหุ ဟုတ်လားဒါပေမဲ့ပြန်မေးမင်းသားလောကအကြီးဘဝဖို့နဲ့နိဗ္ဗာန်ရောက်ဖို့ဘယ်ကဘ ഹു တ္တမြများများလို့ဟဲ့ကောင်းဆုံးပါမဖြေပြရသေးဘူးအ딴ထင်တာဟုလို့ထင်တာလေဒီကိတန်းကျတော့ဒီ၃မျိုးတယ် ဒီ၃မျိုးနဲ့ကျတော့တမ်းမယုံနိုင်ဘူးလေအဲ့လောက်လွယ်လို့လားလေဟုတ်တယ်မဟုတ်လားဒါတွေစိတ်တဲ့ဖြစ်တာဟုတ်ဖြစ်တဲ့တိုင်းဖြစ်ရောဘောတော်တော်ဘုံမိန်နဲ့အတွက်တော့လွယ်မှာပါနော်ဒါပေမဲ့လူဘဝမှာလေလူတွေကမြင်ရကြားရထိရတွေ့ရနံရနော်အဲ့လိုမျိုးစိတ်ကူးအနေမှာခံစားရဖို့ဟိုဒီရဲ့ရုပ်ဝတ္ထုပိုင်းစိတ်ဝတ္ထုပိုင်းဆိုင်ရာလိုအပ်ချက်တွေကိုပဲတပည့်တော်တို့ကလိုက်တ
Chinota. The loga omye mune. Neban yabunea. Loga omye mua. Tapio is a grand dime bioy. The yama omye ne cora. Neban yapuga. Maya lili. Malu chin lili. Mayu chin lili. Neban a nili libeta. ဟုတ်တယ်အဲ့ဒါလည်းလက်ခံတယ်ဟိုအကြောင်းဟိုဘုံကြီးဝတ်တော့အောင်မှာဘုံကြီးဝတ်ရတာတော့ကလွယ်တယ်လို့ဘုံကြီးဝတ်နေတဘွာလုံးဖြတ်တန်းဘွာတော့ခက်တယ်ပေါ့နော်အဲဒါဒါတပည့်တော်ကပြောတာပါအဲ့တော့တကယ်နဲ့ဘုံကြီးတဘာတဲ့နေပြီးတကူလဲစိတ်ထားပြီဆိုရင်ဘွာမှာဖြတ်တန်းပြီဘုံအဲ့ချင်းအော်မှာဘာဖြစ်လို့တဘာတဲ့နေအဲ့ဘုံကလွယ်တယ်အဲ့ကြောင့်မလို့ကူတကယ်လေးပဲလိုချင်လ
ဒီကာမကုံအာယုန်တွေဘုန်းဘုန်းတို့ပြောရဲ့သလိုအမှန်အရမ်းဒါတက်မှတ်နေတာဒါနဲ့ပဲလုံးနေကြတယ်လိုက်နေတာတကယ်တမ်းကျတော့ဟိုတချို့တွေတော့ဒီကနေထွက်အောင်ကြိုးစားနေကြဘောနော်အမျိုးမျိုးကြိုးစားနေရဟဲ့မဲ့ကြိုးစားနေနေပြန်လဲသွားပြန်ကြိုးစားနေပြန်လဲသွားပြန်ဟိုဒါဘုဘမင်းစိတ်ချမ်းသာမှုအမြင်နဲ့စိတ်လူကျင်တာဘောဒါမဲ့မရအောင်ဖြစ်လိုက်ရလိုက်ဖြစ်လိုက်ရလိုက်ဖြစ်လိုက်မရဘူ
ထပ်ပြောမယ်တရားတရားရှိတဲ့ပုဂ္ဂိုလ်နဲ့ကိုယ်နဲ့ပေါင်းတဲ့အခါမှာဘာအကျိုးကျေးဇူးရလဲကိုယ်ကတရားတရားပင်ခံပင်ကိုအခံရှိတဲ့တာဒီပုဂ္ဂိုလ်ကတရားတရားရှိတဲ့သူပါဆိုရင်ကိုယ့်အတွက်တရားတရားတွေတိုးလာတယ်ကုသတံပိုးတွေပို့ပြီးတော့ကိုမြတ်နိုးလာတယ်ဟုတ်ပြီနော်အကျင့်ကောင်းတွေပို့ကျင့်ဖြစ်လာတယ်ဟိုဒါတို့နားလေတဲ့၅ပါးရှိပါသိပါတွေလည်းဟုတ်တယ်နော် ดันสกะลุงตะลุงเปลี่ยนเปียวอัจฉิงกองอลีอัจฉิณีปูกองล่ะดิอัจฉิณบาล่ะดิกว่าบหุตุตะดิโตล่ะดิไอ้บหุตุตะโตได้เนี่ยมันตาเนี่ยพุ่มๆเนี่ยเปียวสู่ซวยนุยนี่ล่ะกาลกิบหุตุตะออมเมียนออนเนี่ยนิพพานยอกผู้ลกุตระยาผู้ด้วยลกุตระยาออนยอกออนด้วยนิพพานยาออนยอกออนด้วยบหุตุตะเนี่ย นิพพานย่องๆย่องๆกับพุทธะนี่ต้องแจ้ไปสู่เราตามไม่ยุ่งနိုင်น่ะไอ้นี่ก็นี่เปียวยินเนี่ยบาผิดล่ะนี่ตะเกตระเตียชื่อได้ตัวเนี่ยก็ปองเนี่ยลุลุจีส่นเจ๋นနိုင်เนี่ยลุลุจีหนีနိုင်เนี่ยตัตติฤดิปูโตล่ะเด้หุล่ะลุลุจีหนีနိုင်เนี่ยสู่ดังก็ปริตัตเนี่ยปองผ่อหนีล่ะปกติอปองผ่อกูเลยขวาနိုင်เนี่ย การจูปิโลเบี้ยปกติอป้องผ่อนี่อะญาจิเนี่ยเนียเลยกูสึกก็แม่ๆมอๆยิไม่ศีบูสุดาမျိုးเนี่ยลุลุหนีနိုင်နေဟုတ်လားกระตาเม้มั้ยกว่าไอ้โลสุยลูโหมัตตันเนี่ยปิสิเมตตันเนี่ยเบหาปูเมตตานานเลยဟုတ်တယ်ลูรีลูรีตาไม่เปียงตากูตาไม่เปียงเนี่ย
ညာတော့အဖြစ်လူတွေဟာလူပုဂ္ဂိုလ်တက်ရှိကိုမက်တာနဲ့ပစ္စည်းဝတ္ထုကိုမက်တာနဲ့ပေးဟာတန်လေပေဟာအာတန်ဒီလိုမြန်မက်ချင်တာရောမက်နေတာလေလူကိုမက်တဲ့လူလည်းမက်နေတာပဲပစ္စည်းကိုမက်တဲ့လူလည်းမက်နေတာဗျာမက်တာတော့မက်နေတာအနေမျိုးစလုံးတော့မက်တာဟုတ်အဲ့ဒါအဖြေပဲအဲ့ဒါအဖြေပဲသူမက်ချင်လို့မက်နေသူမမက်ချင်မှာမက်တော့ဥကွာ မဲ့ချင်တော့လေလူမှလူလေမဲ့ချင်တော့လေပစ္စည်းမှပစ္စည်းလေအဲ့ဒါခံယူချက်နဲ့ဆိုင်တာဟုတ်လားဟုတ်လားအဲဒီတော့ဆိုလဲဖုံဖုံနဲ့ဒီတော့ကဗုဒ္ဓဘာသာအမှန်နဲ့ဒီဒါမဲ့ဖုံဖုံနေကိုရန်ကုန်သားဆိုတော့ဘုန်းကြီးတွေကိုအများကြီးမကိုးကြဘူးလေဒါမဲ့အဲ့ဒီမှာမှကိုးကြတဲ့အချိန်မှာစီးကြတဲ့အချိန်မှာဆရာတော်ဆရာနေတပည့်တော်ဘုဒ္ဓတာမတ်လို့ဆရာတော်နာနေတာဘောနော်တကယ်ဥစ္စ
လာပြီးတော့ဒီလိုဆို session နဲ့လောက်ရှိပြီဒီဘူးသားကိုကြိုက်လို့ပေါ့နင်းနေတာပေါ့နော်ဟိုအဲ့ဒါကိုမခွာရက်နိုင်လို့ပေါ့ဟိုမဆွန့်ဒီအောင်သဘောကျလို့ပေါ့ဒီတိုင်းပဲနေနေအောင်ဘူးသူတာအတိတရားလို့ပြောအမှန်ပါမှန်ပါအဲ့ဒါကိုကြိုက်လို့ပေါ့ဝေယဝိသဘုံပြောသလိုပဲတခြားနေရာမှာလို့လို့ရတယ်ဒါပေမဲ့ဘူးသူစားရှိသွားတဲ့အချိန်မှာဝေယဝိသလောက်တာလေကုသိုလ်လောက်တာတွေကစားကွာသွားတယ်ပေါ့နော်စိတ်ပိုင်းဆိုင်ရာကွာသွားကိုဘဝအကျိုးပြီးလည်းကွာသွားဒီအချိန်မှာတပိတော့တငယ်ချင်းနဲ့အိမ်အောင်လေးကြားတယ်ဒုက္ခရောက်တဲ့လူတွေတို့ဦးရှင်ဒါဒုက္ခကြီးလည်းရှိမှာပေါ့နော်ဒါတပိတော့အေးဆေးပဲလေအဲ့ဘောကလည်းတပိတော့ကြိုက်တယ်ကြိုက်တယ်ဆိုတဏ္ဍာနဲ့တော့မဟုတ်ကို့ဘောကကိုဖန်နေတာပေါ့နော်အဲဒါလည်းဟိုတခုခုပေါ့နော်အဲ့လိုဒီတဲ့လည်းကုသိုလ်ရစီခြင်းနဲ့ရခြင်းနဲ့ပေါ့နော်ဒါပြင်သက်ချီကိုပဲဖြစ်ဖြစ်သက်မဲ့ကိုပဲဖြစ်ဖြစ်အခြေအနေအရာတခုခုကိုပဲဖြစ်ဖြစ် तू မက်ခြင်းနဲ့ तू ကမက်နေတာပဲမမက်ခြင်းနဲ့ तू ကမမက်ဘူးမက်ချင်တဲ့သူကဘာလို့လဲတဏှာရှိတဲ့သူမမက်ချင်တဲ့သူကဘာလဲတဏှာရှိတဲ့သူတဏှဒီဒီဒီသရံတရားရှိတဲ့သူ ਨੇ ပေါင်းရင်ဒီလူသရံတရားရှိမရှိဘယ်ပေတဲ့ ਨੇ တိုင်းမလဲဆိုရင်ကိုယ်မှတရား၅မျိုးတိုးလာတယ်တိုးလာရင်ဒီလူသရံတရားရှိတယ်ကိုယ်လည်းသရံတရားရှိတယ်ဘယ်တရား၅မျိုးလဲတတ္တသီလသုတ္တစာကပညာတဲ့ကိုယ်တရားတရားတွေတိုးလာတယ်ကိုယ်တိလအကျင့်တရားတွေတိုးလာတယ်ကိုယ်ဘုခုတ္တတွေတိုးလာတယ်ကိုယ်စာကစွန့်ကြဲမှုတွေတိုးလာတယ်နှမျောတာတွေယော့ယော့သွားတယ်ဒါနှမျောတဲ့စိတ်တွေယော့သွားဟုတ်တယ်မလားအခုတန်တန်ဝေကားပဲရမလားအတိတရားပဲတိုးမလားပြောင်းလာတော့လေအခမ်းပြောင်းလာတဲ့အခါကျတော့အခမ်းမပြောင်းရင်တော့ဟိုကလေးလေးတိမ့်ထားလိုက်ဦးမနှုံရဲ့ဒီကလေးလေးတိမ့်ထားလိုက်ဦးမနှုံရဲ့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 တကယ်တန်ဝေကားရစေအမိုက်ပုံကြီးဖြစ်သွားဟုတ်တယ်မလားတကယ်အခမ်းကိုခမ်းလေးမှကိုတသက်လုံးနေရတော့မယ်လို့ထင်တဲ့အခါကျတော့အဲ့လိုတော့မထင်ဘူးပေါ့လေဒါမှမဟုတ်စကလုံးအနေနဲ့တရားဟောလို့ပြောပြတော့အဲ့လိုတသက်လုံးထင်နေရမယ့်အိမ်နေရမယ့်အခမ်းလို့ထင်သွားဟိုအလေးလည်းမနှုံပြည့်ရဲ့ဒီဟန်လေးလည်းမနှုံပြည့်ရဲ့ဒီဟန်လေးလည်းမနှုံပြည့်ရဲ့ဟိုအလေးလည်းမနှုံပြည့်ရဲ့ ਨੇ တိမ့်လိုက်တိမ့်လိုက်တိမ့်လိုက်တာဟေးကိုယ်ကတန်ဖိုးရှိတယ်ထင်တာတွေကတကယ်ပြောင်းတဲ့အခါကျတော့ဘာတွေဖြစ်ကုန်အမိုက်တွေဖြစ်ကုန်လားဟုတ်လားဒီဘက်မှန်တာတကယ်ဒီမှာဟိုဘက်ကထက်ကိုပြည့်ပြည့်စုံစုံအထင်သေးရှိဟိုကတခုကမှတည်စရာမလိုဘူးဟုတ်လားဒီမှာသားအဆင်သင့်ထိုင်စရာစားစရာဝတ်စရာတွေပါလေပြည့်ပြည့်စုံစုံမရှိလို့ခပကပါလေသိခဲ့ရလားအဲ့သေးတာတော့အမိုက်တွေကိုကိုကပြင်မဲ့လုံးလိုက်ထားလေအရင်တော့သဘောကျပြီးခေါင်းအောက်ထည့်ခဲ့တဲ့ဟာတွေပြီးတော့လည်းဒေါင်းနဲ့သိမ့်ခဲ့တဲ့ဟာတွေမှန်တယ်မြတ်အခုပါလေဖြစ်ကုန်အမိုက်တွေဖြစ်ကုန်ဒါတန်တန်ဝေကမရအောင်လားစဉ်းစားကြည့်စမ်းဘုဒ္ဓပြင်းချာလာလေနားလည်သွားအောင်လားမနေ့ကပြောခဲ့တယ်တရားတရားရှိတဲ့သူကဘုရားယဟနာတွေကိုဖူးမြင်ခြင်းသိရှိတယ်တရားနာအဆုံးမရခြင်းသိရှိတယ်အဲ့ဒီအဆုံးမလူခြင်းနဲ့စိတ်ကသာလျင်သိရွက်ကြွေလဲဒါကုဆုံးမတာလီလေးတိုက်လဲကုဆုံးမတာလက်ကောက်လေးနှစ်ဖက်မြည်လဲပဲမမြည်လဲပဲကုကိုဆုံးမတာလို့မနေ့ကပြောခဲ့တာတပည့်တော်ထင်တာလူတွေကတည်သွားရင်ကွဲသွားတယ်လို့ထင်တာပေါ့နော်တကယ်တမ်းကျတော့
ဟိုနာတရားနိုင်နေရှင်သွားရင်လည်း क्वे သွားတာတွေအများကြီးဟိုအများကြီးပဲဆိုတော့ဒါမြန်ခုဘက်ကဟာဒီဒီမှာကလေးနေရဘာညာအသုံးဆောင်အစဟိုဘက်ကထက်ပိုကောင်းပြီးအပြည့်စုံလောက်တိုင်းမင်းဟိုဘက်ကဘာတဲအောင်မလို့ဟမ်တဲအောင်မလားတဲဦးဗျာဘာဖြစ်လို့ဟိုမလည်းပြည့်စုံနေတဲ့အတွက်ဒါကြီးရှုပ်ရှုပ်တာရဖြစ်တာနော်တကယ်ပြောနေတာနော်ဟုတ်တတ်ဒီလူဘဝဆိုတဲ့အခန်းကနေနတ်ဘဝကိုပြောင်းတဲ့အခါမင်းဘာတဲလို့ရမှာလို့ဘာများတဲလို့ရမှာလို့ဟုတ်ပါနော်ဘုမစင်တော်လော့ဂျစ်ပေါ့နော်ဟာလော့ဂျစ်မဟုတ်ဘူးဒါ realistic reality realတကယ်လေတာအဲ့ဒါကိုတက်ဘုဘခန်းကိုလူလူလူနေတဲ့လူပုံခန်းလို့ထားပြီးဒီဘက်ကိုနတ်ပုံလို့လှုပ်လိုက်ရင်လေနှလုံးသွင်းကြည့်လိုက်ရင်ဟိုဘက်ကဟာလေတင်လို့မရဘူးလားတင်းစရာမလိုအောင်လဲနတ်ပြည်ပြည့်စုံနေလေတင်ခဲ့ရင်လေအမိုက်တည်လေတာအစတုန်းကတာအမိုက်တည်လို့တာနားလေခဲ့ရင်ဟိုနားလေးထိုးသိမ့်လိုက်ဒီနားလေးထိုးသိမ့်လိုက်သိမ့်မအောင်မလားမုဒ္ဒစာကီမုဒ္ဒစာကီစာကစွန့်စွန့်စွန့်ကျဲတယ်ဆိုတာအမိုက်စွန့်တလို့ကိုစွန့်ရဲတာမမက်တော့တာအဲ့ဒီတရားတရားကိုပြောတာအိပြောင်းဘူးတဲ့သူတွေပဲများပါလေနော်အိမပြောင်းဘူးတဲ့သူတွေရှိမှာပေါ့နော်ဒီအိမ်မှာပဲမွေးဒီအိမ်မှာပဲခေါင်းချသွားတဲ့သူတွေလည်းအများကြီးရှိမှာပဲအခန်းပြောင်းကြည့်လိုက်စမ်းမှာအိမ်ပြောင်းကြည့်လိုက်စမ်းမှာလူပြန်နေနဲ့ပြီးသွားတယ်ဆိုတာလည်းဘာဖြစ်တာလဲအိမ်ပြောင်းတာအခန်းပြောင်းတာပဲတာအခုသားရှူနေတာကြည်ပြီးဖုံးမွှဲရည်ချင်တာအမိုက်တွေကိုအဟုတ်လုပ်ပြီးသေးနေတာဟိလူပြန်တော့ရှူတယ်ဟမ်လူပြန်တော့ပြောင်းလာအရန်ရှူတယ်အာယုံတော့လေတပြီတော့ဒီနေ့တော့မှလေစဖီတီဟောအမပြောဟာလို့မလို့ကတော့ကတော့ကျွန်တော်တယောက်ထဲနေလို့ကျွန်တော်သာကြောက်တော့ဘဟုလို့အိမ်အောင်ကြရင်ဒုက္ခပဲလို့မိမကကိုယ့်ရုပ်ကားလို့ရန်နေဖြစ်နေပစ္စည်းရှိခေါင်းတွေကြိုက်လိုက်တာတို့တော့လေအာယုန်နေနောက်လာတာဟိုတကယ်အာယုန်နေနောက်လာဟာဘာတွေမှမရှုပ်ရှောက်ခံတာအဲမရှင်ရှုပ်သွားလိုက်ဖွာလိုက်ရှုပ်လိုက်ရှုပ်လိုက်ဖွာလိုက်လေဟိုဖုန်းတို့သင်္ကန်းတုံးစုံနေနော်တပိတ်လေးပိုက်ပြီးတော့တွေ့ရတဲ့နေရာမှာနေလို့ရရယ်ပေါ့နော်စဉ်းစားဩတော်တော်အာယုန်เสียကောင်းတယ်လို့အဲ့တော့လူတွေရှုပ်လိုက်တော့ကွာဒီအင်ဂျီတွေကသာခိုးရှုပ်လိုက်ဒီရှုပ်လိုက်အဝတ်တန်းဖို့ရှုပ်ရောက်ခန့်နေအောင်ဘယ်နည်းရရှိပြီငါဘာတော့ဘာမပြောတော့ဘူးလို့ရှိပြီခုခိုင်းတော့ kait တယ်ဘုံဝရစိတ်ညစ်သူရဘလို့နေလဲမသိဘူးတတိချံစဉ်းစားနော်တတ္တံသီလသုတ္တစာကပညာဒီပုဂ္ဂိုလ်ဟာသရံတရားရှိတယ်ဖျံတရားတန်ခါကိုကြည်ညိုတယ်ကုသိုလ်တံပိုးထားတဲ့ပုဂ္ဂိုလ်ဆိုရင်အဲ့ဒီပုဂ္ဂိုလ်နဲ့သာကိုပေါင်းဖြစ်ကိုသာတရကဲတရားတရားရှိခဲ့ရင်အသိတရားပညာတွေတိုးတယ်အသိပညာတွေတိုးတယ်အာယုန်ကြီးကြသလိုပါဟိုပြောင်းတဲ့အချိန်မှာဒီပစ္စည်းလေးကိုတေချာထုတ်ခဲ့တယ်ပြောင်းတော့တခြားလူကယူသွားတယ်ဒီလဲရောက်ကိုအဲ့ပစ္စည်းကပြောင်းနေအောင်ပါနော်လောဘရေဒေါသရေဖြစ်အဲ့လူအသေးချာမလုပ်လို့ဩလောကဘလို့ပြောစိတ်ထဲမှာတော်တော်အတဝေကရတာအစတွေကမမတ်မိုးတဲ့ပစ္စည်းကိုပြောင်းတဲ့အချိန်မှာတည်သွားခြင်းနဲ့စိတ်ကြောင့်လောဘဒေါသမောဟတွေဖြစ်လို့ဘုံဘုံအခုဒီနေ့ကျတော့တွေ့လိုက်တော့ဟာဩငါစိတ်နဲ့ငါကိုထင်ခဲ့တာတွေမှားပါပြီဆိုလို့လေကြတနာပဲလို့ဘုံကအဲ့ဒါအတိတရားတွေဘုံဒါအတိပညာပေါ့ဟုတ်တယ်မလားနုံမင်းစမတွေ့ကြရင်ကငုံဘူးနဲ့ဝုန်းနေကြဲကုန်ပြီလေခုတွေ့ပြန်တော့လေဟေးလို့ထခုံမှာပေါ့အတိတရားကအတိပညာကအတိပညာဉာဏ်ကအဲ့ဒါလိုဝရုံသုံးကဘရုဒုက္ခအဖြစ်ကိုမရောက်စေဘူးတခုတော့မိခွန်းလေးပေါ်လာတယ်ပေါ့မကုသိန်းတထောင်တန်းလောက်ရှိတယ်စိန်လက်စွကြီးပျောက်သွားတယ်ဘုရားနောက်9ရက်နေမှာတွေ့တယ်ပေါ့နော်။ဩအစတည်းကမှတွေ့မင်းသိဒီလိုစိတ်မျိုးမဖြစ်ပါဘူးဆိုတွေ့တဲ့အချိန်ကြာမှာပေါ်ကြတာပေါ့။လိုက်ဆိုနော်ဗျာ။တွေ့ရင်တွေ့မယ်။
တွေ့ရင်တွေ့မယ်မတွေ့ရင်မတွေ့ဘူးမတွေ့ရင်မတွေ့ဘူးအဲ့တော့တော့ကတော့ရောင်းနေမှာဘုံ3000ကျော်လာဆိုတော့3000မကောင်း3000မကောင်း3000မကောင်ဘယ်ဟာတန်ဖို့လဲတရံတရားရှိတဲ့သူနဲ့ပေါင်းလို့အသိပညာတိုးတဲ့အစဉ်မျိုးကိုတန်ဖို့ထားလိုက်စမ်းပါအသိပညာဆိုတာဘာလဲတွေ့မဟာတွေ့မှာပဲမတွေ့မဟာ မတွေ့ဘူးပဲဆိုတော့အမှန်တရားကိုလက်ခံနိုင်တဲ့အသိပညာမျိုးအဲ့ဒါဆိုရှာတာကြတော့ရှာရမှာလားမရှာဘူးလားဒီတိုင်းထိုင်နေရမှာလားဘုံတမ်းမိတဲ့မိကွန်းကိုတန်းအဖြစ်ကွက်ကိုထုတ်ကြည့်တယ်ခရီးတော်ဆိုတော့ကရော့ကရော့ဒါသာစိတ်ရင်းနဲ့ပြောရှာမှာပေါ့ဖေရရှာမှာတော့ကိုယ်လို့ပဲတွေ့တာမတွေ့တာသူ့လို့ပဲဘုံတကယ်အဲ့လိုပြောကြစလန်းဆို တွေ့မဲ့ဟာတွေ့မှာပဲမတွေ့မဲ့ဟာမတွေ့ဘူးလို့အဲ့ဒီအသိပညာရှိတဲ့သူဟာတင်းတထောင်တန်းစိမ့်စိမ့်ပါစိမ့်လဲဆိုပဲဘုံစိမ့်လဲဆိုပြောက်တဲ့ခါရှာမလားမရှာအောင်လားတာဖြည့်ကြည့်စမ်းအဲ့ဒါတားတယ်ဝင်လဲချက်တည်ဘုံဘုံကျင်းနော်ကျင်းနော်ဖုံမှုဖြည့်ပြမယ်နော်ဝန်တာပါလေကွာမင်းတို့စိတ်ဓာတ်ကောင်းလေးတွေတိုးလာလို့ဖုံမှုက ဖြည့်ပေးတာဗန်တရားမနှမျောပါရှိနိုင်လောက်တဲ့နေရာကိုရှာတယ်မရှိနိုင်တဲ့လောက်တဲ့နေရာကိုမရှာဘူးရှင်းလားသိချင်စဉ်းစားနော်ထားနိုင်လောက်တဲ့နေရာကိုရှာတယ်မထားနိုင်လောက်တဲ့နေရာကိုမရှာဘူးလိမ့်သွားပြုတ်ကြသွားရင်လည်းပဲလိမ့်ကြပြုတ်ကြသွားမဲ့နေရာမျိုးကိုရှာတယ်မလိမ့်ကြမပြုတ်ကြနိုင်တဲ့နေရာမျိုးကိုမရှာဘူးဒီဒီလက်ခံလား အဲ့လိုရှာတာရောမားတယ်လို့ပြောမလားလောကသဘောရတယ်နော်မမားပါဘူးခင်ဗျာဓမ္မသဘောလည်းမမားဘူးတာလောကသဘောလည်းမမားဘူးတွေးမိတွေးရင်တွေးမယ်မတွေးရင်မတွေးဘူးဆိုတော့ဒုံးတိလူမိုက်ပြောပြောတာမဟုတ်ဘူးဟုတ်မလားဒါမြင့်ထားနိုင်နဲ့ထားမိတဲ့ထားမိနိုင်တဲ့နေရာမျိုးကိုရှာမယ်မထားမိနိုင်တဲ့နေရာမျိုးကိုမရှာဘူးဆိုရင်ငါရိတ်ကနေတွေးလိုက်တယ်အဲ့ကောင်လာသွားလားမသိဘူး အဲ့ကောင်မှလက်ဆော့တတ်တဲ့သူ့ကိုငါတွေးလိုက်တယ်အဲ့ဒီကောင်မှများယူသွားမလားလို့တွေးမယ်များထင်လားသူတော်ကောင်းဆိုတော့မတွေးလာဘူးအဲ့ဒါပဲဒါသူတော်ကောင်းဆိုတာတရားတရားရှိတဲ့သူဆိုတာအဲ့ဒါပဲစိုးစိုးကတရားတရားရှိတဲ့သူနဲ့ပေါင်းပြီးအသိပညာအသိတရားလေးတိုးလာရင်လက်ခံလားခုပြောတာလက်ခံလား တရားဆိုတာဘလို့များထင်ကြတာလဲတာရေဒီလိုတမျိုးထင်တာအဲ့လိုမဟုတ်ဘူးကောနော်နည်းနည်းအဆုံးရောက်တဲ့ပုံစံဖြစ်ဖြစ်ပါဦးတရားကိုသားတို့ဘလို့ထင်ထားတာလဲတွေ့ရင်တွေ့မယ်မတွေ့ရင်မတွေ့ဘူးဒီအသည့်တရားရှိတဲ့သူကတွေ့တဲ့ခါတွေ့မယ်လေမတွေ့တဲ့ခါမတွေ့ဘူးမတွေ့သေးလဲမတွေ့သေးတဲ့အတိုင်းနေနိုင်တယ်တွေ့ရင်လည်းတွေ့တဲ့အတိုင်းနေနိုင်တယ်အကြောင်းဆုံးလို့တွေ့တယ်အကြောင်းဆုံ
细太阳大把表我来。这个人叫做比谁表露多个要他了，顾没他露要他了。顾没他露要了。没理的乱多少，没理的乱多少，但来判你了。没判。为什么是我没露那龙妈妈对南北顾变不要命的对没哈对马呗没对没哈没对乌。送没哈送马呗没送没哈没送乌。好了。送没哈送马呗没送没哈没送乌。这苦多细的。送的那哈啦没送的那哈啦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 都。这个哪里端耶但是这样写的读了说你看别阿用我送往路马里。别阿用我就往路马里。别阿用我姑娘送在哪里我送在哪里说的滴滴滴滴。但是他写的是他的路路比多少年的。姑帮你的念读啊但是这样写的读你姑娘来的他这样写的读你偏的样子我记牛的。不然把他摸入他的地的地
Not to keep you in Buddha Badabe, Kudu, Tambu, Putan Lari. Dabuda Badamulu. The Chabada Winnie Levy, Gone, Lugu, Buddha, and Buddha Larida. Gone, a beauty, who Buddha and Buddha Lari. Gone, a sick goody, who Buddha Lari. Go ye gone, look gone, a beau, gone, a sick tar, sick goo, a duty, who damn Buddha Lari. Jungle, so many, are young, ha, diga. Mahodohu. Diga Mahodohu. Go say ye the dante yangada. Yungji muada. Di yungji mu over gua agua mali. Di yungji mu over gua agua mali. The dante yakubaka, sila, machila. A pianta in a clear little dainty like. Ani kuizu obiro tana yak dua mawe. Kuizu onai dana tana yak dua mawe. Positive shit dua mawe. Hola. Hola. Kubi ma gangwe zi mam shi shobi. ตระหนักได้หาชื่อได้ตัวเนี่ยป้องมากูตระหนักได้หาชื่อตะเกียบอย่างกูตระหนักได้หาชื่อตระหนักได้หาชื่อได้ตัวเนี่ยไปป้องဖြစ်ပါတယ်အဲ့ကြတော့မှာချိန်ပြီးကြတော့တာကိုမှာตระหนักได้หาชื่อတယ်ကိုပေါင်းသိတဲ့ပုဂ္ဂိုလ်ကလည်းตระหนักได้หาชื่อတယ်ကိုမှာตระหนักတွေလဲတူးလာတယ်သီလတွေလဲတူးလာတယ်စာကတွေလဲတူးလာတယ်သုဒ္ဓတွေလဲတူးလာတယ်တဏ္ဍာသီလသုဒ္ဓစာက อดีตเนี่ยอดีตญาณปัญญานี่แหละตูลาดิมะนะกันพ่อมุอุดมอีเปียวมาอ๋อพ่อมุตันเวกาลีตองยาตั๋วดิเตอุเตี่ยวตะบ้านတော့ปกโกกพ่อมุอลูลูเนี่ยคาพ่อมุสกายไอ้ที่ลาไปတော့หาไอ้อภเฝอတော့มะลูเนี่ยไอ้ลูลูก็တော့มะลูเนี่ยโหลลาเปียวบุตะเดพ่อมุก็ร้องได้ไม่ใช่หรอกลูนะก็ไม่รู้ผิดๆลูมาเวโกสึกเสดนาตระหันเตยาก็တော့ ပေးရွေးမကုန်လူရွေးမခန်းဖြစ်အောင်တရားစေတနာတွေကိုတော့မကုန်မခန်းအောင်နေရမှာအဲ့ဒီတရားတရားအာကောင်းမှာပဲကိုယ်မှာတိုးမှာဒီတန်တာသီလသုဒ္ဓစာကပညာအတိတရားတွေတိုးမှာဒီအဲ့တော့ကိုယ်မှာပင်ကိုယ်ပါလာတဲ့တရားတရားရှိတဲ့စိတ်ကိုတရားတရားရှိတဲ့သူနဲ့ပေါင်းမှာတရားတရားရှိတဲ့ဆရာတော်တန်ဃာတော်တွေတရားတရားရှိတဲ့ပုဂ္ဂိုလ်တွေအလုံးအနည်းဆက်ချင်းကပ်ရေ ကိုမှသူတော်ကောင်းဥစ္စာသူတော်ကောင်းတရား၅ပါးတိုးတယ်ဟုတ်လားတဏှာကြီးကြော်သွားပြီနဲ့တူတယ်ကေအခုဒီတရားလေးပြောပြတဲ့အတွက်တရား29အပိုင်း129ပြောပြတဲ့အပေါ်မှာအသိပညာတွေတိုးသွားပြီအဲ့ဒီအသိပညာတွေအတိုင်းမိမိကတဏှာတရားရှိရှိနဲ့တဏှာတရားရှိတဲ့ဆရာတော်တန်ဃာတို့နဲ့ ဆက်ဆံအနိစ္စချင်းကတရားတရားရှိတဲ့သူတော်ကောင်းပုဂ္ဂိုလ်အချင်းချင်းလက်တွဲပြီးတော့တရားသီလသုဒ္ဓံစာကပညာတိဟုတော့သူတော်ကောင်းတရားတွေတူပြီးတော့ပြုလိုမြကုသိုလ်ပြောလိုမြကုသိုလ်စိတ်ကုသမြတွေကုသိုလ်တွေဖြစ်ပြီးတော့ဝိပဿနာဉာဏ်ရမဉ္ဇဏ်ဖူဉာဏ်ရကုသိုလ်ကပြီးတဲ့ကောင်းကျိုးချမ်းသာတွေစံစားခံစားပြီးနိဗ္ဗာန်ကိုစံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တည်း ကေအလုံးမပြုထားတဲ့ကုသိုလ်တွေအမြပေးဝေလိုက်ကြရအောင်အလုံးကြာကြာသမျှအမြအမြအမြယူတော်မူကြပါကုန်တော်တာတုတာတုတာတုအလုံးကြာကြာသမျှအမြအမြအမြ ယူတော်မူကြပါကုန်တော်တာတုတာတုအလုံးကြာကြာသမျှအမျှအမျှအမျှယူတော်မူကြပါကုန်တော်တာတုတာတုတာတု